မော်တော်ယာဉ်မီးလောင်ကျွမ်းတည်ဆုံးခဲ့ရတဲ့ထိုင်းရောက်မြန်မာလှုပ်သားနှစ်ဆယ်ဦးအတွက်အာမခန့်ကြီးစက်သိန်း၃၀၀ကျော်ကိုဇူလိုင်၁၃ရက်နေ့ကအလုတမာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကလှုပ်သားရရဲ့မိသားစုဝင်တွေကိုပေးအပ်ခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံရှိတိုမီထိုင်းလန်ကုမ္ပဏီလီမိတက်လုပ်ငန်းခွင်တို့ပြည်ပအလုတ်ကန်အကျိုးဆောင်လိုင်စင်ရအ
ဘန်ကောက်မြို့ရှိမြန်မာတန်ယုံအလုသမားတန်အရာရှိယုံ မြောက်ရီခန်အထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့တပ်ဆိုင်ရာကုမ္ပဏီတို့ပူးပေါင်းဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ရရှိရဲ့အာမခန့်ကြေးငွေကိုကြက်ရှိမိသားစုများအားပေးရခြင်းမြင်ခဲ့ခြင်းဖြစ်ပြီးအသက်အာမခန့်ကြီးတဦးကိုဘတ်3000စီနဲ့တုံမီထိုင်လန်ကုမ္ပဏီလီမိတက်နဲ့ထိုင်းအေဂျင်စီအတီတရ23,000စမ်လီကုမ္ပဏီလီမိတက်မှထောက်ပံ့ကြေးငွေအဖြစ်တဦးလျင်ဘတ်3000စီစုစုပေါင်းဘတ်4သိန်
ဆုံးသင်း 4400 တောင်းရချက်ကိုတည်ဆုံးသူများရဲ့မိသားစုဝင်များထံပေးအပ်ခဲ့တယ်လို့သိရပါတယ်။ အလုတ္တမလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးသိန်းစွေကအလုတ္တမခေါ်ယူရမှာလုံခြုံမှုရှိတဲ့မော်တော်ယာဉ်များအသုံးပြုဖို့နဲ့ကျန်းကျန်မှုရှိတဲ့ရေမောင်းများကိုသာအသုံးပြုသွားဖို့ထိုင်းနိုင်ငံအစိုးရထံညှိနှိုင်းအကြောင်းကြားထားပြီးဖြစ်ပါတယ်လို့အခုလိုပြောပါတယ်။ဒါကအလားတူကျွန်တော်တို့ဝန်ထမ်းတွေဖြစ်ရတယ်ဘယ်လိုလားတဲ့ဖြစ်ရတယ်ဆောင်ရှား
ံတော့တဲ့နေရာမှာဒုံဒုံမှုစိတ်ချရတဲ့ဘောတော်ရင်တွေအုံပြုကျွမ်းကျင်တဲ့ရင်ပေါင်းတွေကိုအုံပြုဖို့လေစရတရားနဲ့စိတ်ကနဲ့ရင်ပေါင်းတွေကိုလည်းပဲကျွန်တော်တို့ဤနိုင်ထားပါတယ်ပြည်ပနိုင်ငံများကိုအလုတ်သမားစေလို့ရေလုပ်ငန်းစဉ်လိုအပ်ချက်များရှိပါကအကြံဉာဏ်များပေးနိုင်ပြီးအစိုးရအနေနဲ့မြန်မာနိုင်ငံသားများအကျိုးကိုအလေးထားဆောင်ရွက်နေကြောင်းပြည်ထောင်စုဝန်ကြီးကဆက်လက်ပြောပါသေးတယ်